Amati plastic set yung yangunga, wunanui and hine, Sajo that damagon so me, Natonese August laga, a low to kayapi, Jan she needed Larry at Dranina J. Yashibo, January Nasan Nayani at Tiny Nine Bimele, a simapi de Bulo, Kuni Pene, a naga, a lindan so ma poye, direct daga, piovare. A look at Hamusaya, the Wadu Nija, a ya, Jan she needed a low low bank with that dan sang a laza at Dre, Nina J. Kunalaza, Bichi, baby, Jan ne, she laza at Dre. ညနိုင်နေတဲ့နေရာမှာတော့ကွာဟာမှုတွေအများကြီးနေလို့အဆင်မပြေသေးတာလို့ဆိုပါတယ်။အဲ့ဒီစက်ယုံဟာ2016ခုနှစ်ဇူလိုင်လတရက်နေ့ကအစိုးရပိုင်ဖြစ်တဲ့စက်မှုဝန်ကြီးဌာနလက်အောက်ကနေပုဂ္ဂလိကပိုင်အဖြစ်လွှဲပြောင်းပေးခဲ့တာပါ။အလုပ်သမား86ယောက်ဟာနောက်ထပ်အလုပ်သစ်ရှာဖို့အကြောင်းအမျိုးမျိုးကြောင့်အခက်အခဲဖြစ်နေပြီးမလွယ်ကူတော့တဲ့အတွက်ကြံရှိတဲ့စာချုပ်သက်တမ်းအတွင်းအလုပ်ဆက
ေးရမယ့်အခြေအနေဖြစ်နေတာကြောင့်အခက်အခဲရှိကြတယ်လို့သိရပါတယ်ရှင်။